မင်္ဂလာပါအခုကတော့ PowerPoint နဲ့ presentation လုပ်တဲ့အခါတွေမှာ pointer 2ကိုဘယ်လိုအသုံးပြုရမလဲဆိုတော့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ presentation လုပ်ဖို့အတွက်ကျွန်တော်ဒီမှာ slide တစ်ခုလုပ်ထားတယ်အဲ့တော့ဒီ slide ကိုကျွန်တော်ဒီ full screen ဖြစ်ဖို့အတွက်ကျွန်တော် F5 ပေါ့နော် keyboard က F5 ကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီအဲ့တော့ lesson 1ပေါ့နော် lesson 1အောက်ကသင်ခန်းစာ1ဟုတ်ပြီဒီဘက်က apple ဆိုတာကဘာလဲဆိုတော့ကျွန်တော်ပန်တီပေါ့နော်ဟုတ်ပြီအဲ့ဒါကိုကျွန်တော် pointer 2လေးနဲ့ညွှန်ပြပေးမယ်အဲ့ဒီ pointer 2အသုံးပြုဖို့အတွက်ကျွန်တော်ဒီ slide က full screen ဖြစ်သွားပြီဆိုရင်ကျွန်တော်ဒီ computer ရဲ့ဘယ်ဘက်အောက်တောင်နာမှာကျွန်တော် mouse လေးတင်လိုက်ရင်ကျွန်တော်ဒီခဲတံပုံစံလေးရှိပါတယ်အဲ့ဒါလေးကိုတစ်ချက်နှိပ်ပါအဲ့ဒီမှာကျွန်တော်အပေါ်ဆုံးက laser pointer ရှိမယ်နောက်တစ်ခုက pen ရှိမယ်နောက်တစ်ခုကကျွန်တော် highlighter ရှိမယ်အဲ့တော့အရင်ဆုံး ဒီ laser pointer ပေါ့နော် laser pointer ကကျတော့ကျွန်တော်ဒီ presentation လုပ်တဲ့အခါဒီမှာကျွန်တော်ဒီ laser point နဲ့ညွှန်ပြတဲ့ပုံစံလေးပေါ့နော်ဒီမှာဆိုရင် apple ဆိုတော့ဒီဘက်ကပန်တီပေါ့နော်နောက်တစ်ခု orange ကပါလဲဆိုတော့ lemon တီပေါ့အဲဒါကတော့ laser pointer နဲ့ပေါ့နော် okay နောက်တစ်ခုကပုံမှန်တိုင်းကျွန်တော်တခြားနေရာတွေကို mouse တင်ထားတယ်ဆိုရင်တော့ဒီအောက်မှာကျွန်တော်ဒီခဲတံပုံစံလေးမပေါ်ဘူးဒီဘယ်ဘက်အောက်တောက်နာလေးကိုကျွန်တော်ဒီ mouse လေးတင်လိုက်မှခဲတံပုံစံလေးပေါ်လာမယ်အဲ့ဒါလေးကိုတစ်ချက်နှိပ်နောက်တစ်ခုကကျွန်တော် pen ပေါ့နော်အဲ့တော့ pen ကိုတစ်ချက်နှိပ်မယ်ဟုတ်ပြီအဲ့တော့ banana ဆိုတာကဘာလဲဆိုတော့ငပြောသည်ပေါ့ဟုတ်ပြီနော်နောက်တစ်ခုက mango ဆိုတာကဘာလဲဆိုတော့တရက်တီးပေါ့အဲဒါကြတော့ pen အသုံးပြုတာပေါ့နော် okay နောက်တစ်ခုကကြတော့ highlighter ပေါ့နော် highlighter ကကြတော့ဒီမှာဆိုရင် pin apple ပေါ့နော် pin apple ကဘာလဲဆိုတော့နက်တီးပေါ့နော်ဒါ highlighter ကြတော့သူကဒီစလုံးလေးတွေကို highlight လုပ်ပြီးတာပေါ့နော်အဲ့ဒီမှာမှသူ default ပေးထားတဲ့အရာကိုသုံးလို့ရတယ်နောက်ထပ်ကိုကြိုက်တဲ့အရာနဲ့သုံးလို့ရတယ်နော်ဒီမှာဆိုရင်ကျွန်တော်ဒီခဲတံပုံလေးကိုတစ်ချက်နှိပ်လိုက်မယ်အခုက highlighter ယူထားတဲ့အတွက် highlighter မှာကျွန်တော်ဒီအရာလေးပြောင်းလိုက်မယ်အဲဒါဆိုရင် highlight မှာအရာပြောင်းသွားပြီနောက်တစ်ခုကကျွန်တော် pen ပေါ့နော် pen မှာမှကျွန်တော်နောက်တစ်ခါထပ်နှိပ်မယ်နော်သူက pen ကိုယူထားမယ်ယူပြီးတော့ကျွန်တော်နောက်တစ်ခါထပ်နှိပ်မယ်အဲဒီမှာဒီတိုင်းလေးပေါ့နော်ကိုကြိုက်တဲ့အရာလေးတွေနောက်ထပ်ပြီးတော့ပြောင်းလို့ရတယ်နော်ဒီ pointer တွေနဲ့ကျွန်တော်ဒီ presentation အသုံးပြုပြီးလို့ကျွန်တော်ပြန်ဖြတ်ချင်တယ်ဆိုရင်ကျွန်တော်ဒီ ခဲတံပုံလေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်ဒီ eraser ဆိုတာကကျတော့ကျွန်တော်တစ်ခုချင်းစီကိုဖြတ်တာဒီမှာတစ်ခုချင်းစီဖြတ်တာနောက်တစ်ခုကျွန်တော်ဒီ eraser all ဆိုတာကကျတော့ကျွန်တော်ဒီ pointer အသုံးပြုထားတာတွေအားလုံးအကုန်ဖြတ်တာပေါ့ဟုတ်ပြီနော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်